မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်အော်တိုဘာလ1ရက်နေ့မနက်ပိုင်း Radio NUG စီသတင်းများကိုတင်ပြပေးပါရမယ်ကျွန်တော်ကတော့နှွေဦးနိုင်ပါအခုပထမဆုံးတစ်ပုဒ်အနေနဲ့ချီဖွေမြို့ရတလာ135စက္ကန့်နဲ့ဝိုင်းမော်မြို့နယ်ကစက္ကန့်3ခုကို KIA သိမ်းပိုက်တဲ့သတင်းကိုတင်ပြပေးပါမယ်ကချင်ပြည်နယ်ချီဖွေမြို့အခြေဆိုင်ရတလာ135ပင်မစက္ကန့် .1346 နဲ့ဝိုင်းမော်မြို့နယ်စိုင်လော်ရွာအထက်ပိုင်းကစေကောင်စီစက္ကန့်3ခုတို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကတိမ့်ပိုက်နိုင်ခဲ့ကြောင်းစီအေးသတင်းရင်းမြစ်ထံကသိရပါတယ်စက်တင်ဘာလ30ရက်နေ့မိုးလွဲ2နာရီမိနစ်30မှာအပီးသက်တိမ့်ပိုက်နိုင်ခဲ့တာဖြစ်ပြီးတော့လက်နက်ခဲယမ်းများတိမ့်ပိုက်ရရှိခဲ့တယ်လို့ဆိုပါတယ်အလားတူစိုင်လော်ရွာအထက်ရှိရှောင်းငောပင်မစခန်းကာကင်းစခန်းနဲ့လက်နက်ကြီးကုန်းထုတ်ကူနေ့လယ်12နာရီခန့်မှာတိမ့်ပိုက်ရရှိခဲ့တယ်လို့သိရပါတယ်ပြီးခဲ့တဲ့ဇွန်လကလည်းစက်တုံးဖြူဟာအပါအဝင်ဝိုင်းမော်စက်တုံးလမ်းပေါ်ရှိစစ်တပ်စခန်းပြည်သူစစ်တပ်စခန်းနဲ့နေကြားဆောင်တက်BGF တက်စကန်20ကျော်ကို KIA နဲ့ KPDF ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါရယ်ခင်ဗျာဆက်လက်ပြီးအတင်းအထမဖိအားပေးစုဆောင်းထားတဲ့ပြည်သူစစ်အင်အား2000ကျော်ကို PNO PNA ပြသတဲ့တရင်ကိုတင်ပြပေးပါမယ်စက်တင်ဘာလ30ရက်နေ့မှာမြို့တိုင်းရန်ကင်းပအိုးစစ်ဒေသတောင်ကြီးဟူပုံမြောက်ဘက်ချမ်းဒေသရက်ဆောက်ကလောအရှိဘက်ချမ်းဒေသအတွက်အတင်းအထမဖိအားပေးစုဆောင်းထားတဲ့ပြည်သူစစ်အင်အား2000ကျော် PNO PNA ကပြသခဲ့တယ်လို့တရင်ရရှိပါတယ်။မြေမိုတိုင်းတစ်ခုလုံးမှရှိတဲ့အသက်35နှစ်နဲ့အထက်နဲ့50နှစ်အောက်ရှိဒေသခံများဟာကိုယ်စိတ်နဲ့ကိုစစ်ဝတ်စုံဖဏ္ဍအုပ်ထုပ်ဝယ်ရပြီးတော့စစ်ဝတ်စုံအတွက်တအူးကို9000တောင်းကအတင်းအဓမ္မတက်သားစုဆောင်ခံခဲ့ရခြင်းဖြစ်တယ်လို့ဒေသခံတွေကပြောဆိုပါတယ်။ PNO PNA ပြုလုပ်ခဲ့တဲ့စစ်အင်အားပြပွဲမှာစစ်လက်နက်မတက်စင်ပေးထားသလိုတက်ရောက်တဲ့သူတွေထဲမှာလည်းစစ်အင်အားတက်တောင်းခွဲမရှိနိုင်ဘူးလို့စစ်ရေးသတင်းအရေးမြစ်တွေကခန့်မှန်းနေကြပါတယ်။အနာသိန်းစစ်ကောင်စီရဲ့လက်အောက်ခံပအိုးမျိုးသားအဖွဲ့ချုပ် PNO ရဲ့အထူးဒေသ6မြို့မူတိုင်းဟာကလောတောင်ကြီးတာချီလိပ်လမ်းမကြီးရဲ့မြောက်ဘက်ဒေသဟူပုံးနဲ့ရက်ဆောက်စတဲ့မြို့များပါဝင်တယ်လို့သိရပါပါခင်ဗျာဆက်လက်ပြီးလေကြောင်းတိုက်ခိုက်အများစုမှာအသုံးပြုနေတဲ့တရုတ်ထုတ် FTC 2000ကြီးအမျိုးအစားတိုက်လေယာဉ်သစ်6စီးကိုနမ်ဆန်နဲ့မိတီလာလီဒတ်တူမှာ3စီးစီထားရှိတဲ့တဲ့င်းကိုတင်ပြပေးပါမယ်မြန်မာနိုင်ငံသူလေကြောင်းတိုက်ခတ်အများစုမှာအသုံးပြုနေတဲ့တရုတ်ထုတ် FTC 2000ကြီးအမျိုးအစားတိုက်လေယာဉ်သစ်6စီးကိုနမ်ဆန်နဲ့မိတီလာလေတပ်တို့မှ3စီးစီထားရှိကြောင်းသိရပါတယ်။ FTC 2000ကြီးလေယာဉ်အုပ်မှုအဖြစ်ဒုတိယဘုံမူကြီးဝင်းဟန်ဦးကနမ်ဆန်လေတပ်မှကြီးကျက်ကုတ်ခဲနေပြီးတော့မိတီလာလေတပ်ရှိ FTC 2000ကြီးလေယာဉ်သစ်3စီးကို DSA အပတ်စဉ်46ကသူရဖွဲ့ရရှိထားတဲ့ဘူမူဇေယထုံးကဦးစည်းလျက်ရှိကနိုင်ငံတော်ဝန်မှလေကြောင်းတိုက်ခိုက်မှုများကို FTC 2000ကြီးလေရင်သစ်များဖြင့်ပစ်ခတ်မှုများလုပ်ဆောင်နေတယ်လို့သိရပါဗျ။2022ခုနှစ်အတွင်းရောက်ရှိခဲ့တဲ့ FTC 2000ကြီး6စီးမှာတစ်စီးမှာဇန်နဝါရီလ16ရက်နေ့ကုတ်ခိုင်မြို့နယ်နံပါတ်ကကြေးရွာအနီးမှာ KIA ကပစ်ခတ်ချခဲ့တဲ့အတွက်ကြောင့်9စီးသာကျန်ရှိခဲ့ပြီးတော့အခု6စီးနဲ့ဆိုရင်စုစုပေါင်းလေရင်17စီးရှိတယ်လို့သိရပါဗျ။မြင်းချံတောင်းတာမတ်တရားလောင်းရှိုးလီချောင်းတိုက်ခိုက်မှုအများစုကိုဒုတိယဘူမူကြီးဝင်းဟန်ဦးကနမ်ဆန်ကနေကုတ်ခဲနေတယ်လို့လေတဲ့သတင်းရင်းမြစ်ထံမှသိရပါတယ်ခင်ဗျာဆလဘီနမ်လန်မျိုးအနီး MNDAA နဲ့စေကောင်စီတက်တိုက်ပွဲဖြစ်ပွားရာခရီးသည်2ဦးတိဆုံးပြီးတော့4ဦးတန်ရာရတဲ့တဲ့င်းကိုတင်ပြပေးပါမယ်။စက်တင်ဘာလ29ရက်နေ့ည9နာရီခွဲမှာဒီဘုံမျိုးနယ်နမ်လန်မျိုးနယ်ကောင်းခတ်ရွာကြားကိုကန်တက်မတော် MNDAA နဲ့စေကောင်စီတက်တို့တိုက်ပွဲဖြစ်ပွားခဲ့ပြီးတော့ခရီးသည်အမျိုးသား2ဦးတိဆုံးခဲ့ပြီးအမျိုးသား2ဦးအမျိုးသမီး2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသတရင်တွေအရာသိရပါတယ်။ထိခိုက်သေးဆုံးတဲ့လူတွေဟာလက်နက်ငယ်နဲ့ပစ်ခတ်ခံရတာကြောင့်လေပင်ထိကသေဆုံးခဲ့ကြရတယ်လို့ဆိုပါတယ်။တောင်ကြီးမှလာရှိုးသို့သွားတဲ့ကားသမားတွေကလည်းနမ်လန်နဲ့ကောင်းဟက်ကြားမှာရှိတဲ့စစ်တပ်ကကားအသီးတစ်စီးလျှင်6000ကနေ3000ကြာကားကြီးတစ်စီး2000ကနေ5000ကြာငွေကောက်ခံပြီးတော့ည9နာရီမှာဖြတ်တန်းခွင့်ပြုပြီးခရီးသည်တင်ကားတွေအပေါ်စစ်သားတအူးစီအတင်းအဓမ္မထက်ကလူသားတိုင်းပြုလုပ်သွားတယ်လို့သိရပါတယ်ခင်ဗျာ။ဆလဘီလာရှိုးမျိုးကိုစစ်ကောင်စီကထပ်မံဘုံကျဲတိုက်ခိုက်ခဲ့ပြီးတော့အရက်သားတအူးဒဏ်ရာပြင်းထန်ရရှိတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်း MNDAA ထိန်းချုပ်ထားရာလာရှိုးမျိုးကိုစစ်ကောင်စီကလေကြောင်းကနေထပ်မံဘုံကျဲတိုက်ခိုက်ခဲ့ရာအရက်သားတအူးဒဏ်ရာအပြင်းထန်ရရှိခဲ့တယ်လို့ကိုကန့်သတင်းအေဂျင်စီကဖော်ပြထားပါတယ်။စက်တင်ဘာလ30ရက်နေ့မနေ့အစောပိုင်း12နာရီ35မိနစ်မှ43မိနစ်အတွင်အရက်သားပြည်သူများနေထိုင်ရာလာရှိုးမျိုးတွင်ကိုစစ်ကောင်စီကဘုံသုံးလုံးကျဲချခဲ့တယ်လို့ဆိုပါတယ်။အဆိုပါဘုံနှလုံးမှာလာရှိုးမျိုးရက်ွက်17ကောက်ကွင်းအနီးမှာကြောက်ရောက်ပေါက်ကွဲခဲ့ပြီးတော့တလုံးမှာရက်ွက်8မန်စု
ဟိုတယ်အနီးမှာကြောက်ရောက်ပေါက်ကွဲခဲ့ကဒေသခံအရက်သားတအူဒဏ်ရာအပြင်းထန်ရရှိခဲ့တယ်လို့သိရပါတယ်။ဒီကြောင့်တိုက်ခိုက်မှုအပြီးမှာနာရှိုးအေရီယာစီရီအုပ်ချုပ်မှုကော်မတီရဲ့သက်ဆိုင်ရာဌာနရဲစခန်းနဲ့ရက်ရွာကားခွဲစောင့်ရှောက်ရေးအဖွဲ့တို့ကအ мян ဆုံးတွားရောက်ကယ်ဆယ်ရေးလှုပ်ဆောင်ခဲ့ပြီးတော့ဒဏ်ရာရရှိသူများကိုစေယုံတို့ပို့ဆောင်ကူတာပေးခဲ့တယ်လို့ဆိုပါတယ်။အခုလနောင်ပိုင်းအတွင်းစစ်ကောင်စီကလာရှိုးမျိုးကိုလေကြောင်းပုံချေတိုက်ခိုက်မှု6ချိန်အထိပြုလုပ်ခဲ့ပြီးတော့အရသာ3ဦးတိဆုံးခဲ့တာ39ဦးဒဏ်ရာရခဲ့တယ်လို့သိရပါပါခင်ဗျာ။ဆလဘီကံဘလူးတို့နဲ့ပင်သာတိုက်နယ်အတွင်းမှာရှိတဲ့ဂျေးရွာနှစ်ရွာအားစစ်ကောင်စီတပ်မှလေကြောင်းပစ်ခတ်တဲ့အတွက်ကြောင့်ဖုန်ကြီးကျောင်းဆောင်နဲ့နေအိမ်များပျက်စီးတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။စက်တင်ဘာလ29ရက်နေ့နေ့လယ်12နာရီခွဲနဲ့ည8နာရီမိနစ်30မှာကံဘလူးတို့နဲ့ပင်သာတိုက်နယ်အတွင်းမှာရှိတဲ့ပင်တဲချေးရွာနဲ့မကြီးကုန်းရွာတို့အားတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့စစ်ကောင်စီတပ်ဖက်မှလေကြောင်းပစ်ခတ်တိုက်ခိုက်ခဲ့ခြင်းကြောင့်ဖုန်ကြီးကျောင်းဆောင်နဲ့အပြစ်မဲ့ပြည်သူပိုင်နေအိမ်၄လုံးပျက်စီးဆုံးရှုံးခဲ့ကြောင်းကျုံးလာကံဘလူးတက်ကြွလှုပ်ရှားသူများအဖွဲ့ကံဘလူးဖိုင်ကအတည်ပြုထားပါသည်စတေမလာ29ရက်နေ့နေ့လယ်12နာရီခွဲမှာပင်သာတိုက်နယ်ပင်တဲရွာအားစစ်ကောင်စီတပ်ဖက်မှမေဒီလာလီတက်တန် Jet Fighter တစ်စီးဖြင့်ဘုံသီးနှလုံးကျဲချကအကြောင်းမဲ့လေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တဲ့အတွက်ကြောင့်အပြစ်မဲ့ပြည်သူပိုင်နေအိမ်၄လုံးပျက်စီးဆုံးရှုံးခဲ့ပြီးတော့ကျေးရွာရှိပြည်သူများလည်းရွာအတွင်းမနေရဲတော့ပဲဘေးလွတ်ရာရှောင်တိမ်နေကြရတယ်လို့ဆိုထားပါတယ်ထို့အတူညပိုင်း၈နာရီမိနစ်၃၀မှာပင်သာတိုက်နယ်မကြီးကုန်းရွာဖုန်ကြီးကျောင်းအားမိထီလာလီတက်တက်ဝိုင်းထွေးထောက်ပို့ရင်တစည်းဖြင့်အကြောင်းမဲ့လေကြောင်းတိုက်ခတ်ခဲ့တဲ့အတွက်ကြောင့်ဖုန်ကြီးကျောင်းဆောင်တစောင်းပျက်စီးခဲ့ကြောင်းသိရပါပါတယ်ခင်ဗျာဆလဘီဘူတလင်မြို့ကိုပြန်ဆုတ်ခွာလာတဲ့အင်အား120ကျော်ပါစစ်တပ်စစ်ကြောင်းကိုတိုက်ခိုက်မှုမှာ50ကျော်တိဆုံးပြီးတော့40ခန်းအရှင်ဖမ်းမိတဲ့တဲ့ရင်ကိုတင်ပြပေးပါမယ်စတေမလာ30ရက်မွန်တက်12နာရီကန်ကဘူတလင်မြို့နယ်ကုတော်ရဲစခန်းသူစစ်ကူလာရောက်ပြီးတော့ဘူတလင်မြို့သို့ပြန်လည်ဆုတ်ခွာလာတဲ့အင်အား120ခန်းပါစစ်ကြောင်းကိုပြည်သူကာကွယ်ပူးပေါင်းတပ်ဖွဲ့များကနေရအသီးသီးခွဲယူကာပိတ်ဆို့ဖြတ်တောက်တိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်သား50ကျော်တိဆုံးပြီးတော့40ခန်းအရှင်ဖမ်းမိကလက်နက်တွေဖွက်ပြီးစစ်သားအချို့ထွက်ပြေးသွားကြောင်းလက်နက်ခဲယမ်းအမြောက်အများလဲသိမ်းဆည်းရရှိခဲ့ကြောင်း96 Soldier PDF အညာဒေသမှဒုတိယစစ်ရေးတာဝန်ခံကိုညံကပြောကြားထားပါတယ်စစ်ကူလာပီးရင်နဲ့ရတရပတ်ထက်မနေအထိုင်ချပြီးတော့ဘေးနားကရွာတွေကိုလှည့်ပတ်ပြီးတော့ပြည်သူပိုင်ပစ္စည်းတွေရိတ်ခါယူခိုးတယ်လို့သိရပါတယ်အပြန်လန်ပြစ်ခတ်တိုက်ပွဲ၄နာရီခန့်ကြာမြင့်ခဲ့ပြီးတော့တိုက်ပွဲဖြစ်နေစဉ်ညနေ3နာရီခန့်မှာအကြမ်းဖက်စစ်ကောင်စီတပ်က Jet Fighter ဖြင့်5ချိန်ထက်မနေဘုံးကျဲပြီးတော့ဆက်လက်ဖြစ်ပါပြစ်ခတ်တိုက်ခိုက်ခဲ့ကြအောင်တိုက်ပွဲဖြစ်တဲ့နေရာကိုညပိုင်းအထိ MI-17 ဖြင့်ကင်းတောက်လှည့်ပတ်ပြန်တမ်းမှုရှိကြောင်းသိရပါတယ်စူပါတိုက်ခိုက်မှုကို96 Soldiers PDF အညာဒေသတပ်ဖွဲ့အပါအဝင်ဒေသကာကွယ်ရေးတပ်ဖွဲ့များ NUG ကာကွယ်ရေးဝန်ကြီးဌာနတရင်တပ်ဖွဲ့များပကဖော်များပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်များထိခိုက်မရှိအောင်မြင်ခဲ့ကြောင်းသိရပါပါခင်ဗျာဆလဘီကန်တောင်ရဲစခန်းကိုလက်နက်ခဲယမ်းပို့ဆောင်ပြီးပြန်လာတဲ့စစ်ကောင်စီတပ်ဂျာပြေတိုက်ခိုက်ခံရပြီးတော့3ဦးသေဆုံးတဲ့တဲ့င်းကိုတင်ပြပေးပါမယ်စကိုင်းတိုင်းပလဲမြို့နယ်အင်မတီကျေးရွာမှာကန်ထောင့်ရဲစခန်းကိုလက်နက်ခဲယမ်းပို့ဆောင်ပြီးပြန်လာတဲ့စစ်ကောင်စီစစ်ကြောင်းကိုဂျားပြဲတိုက်ခိုက်ခဲ့တယ်လို့ ABSDF colon 3ကထုတ်ပြန်ထားပါတယ်စတေမလာ29ရက်နေ့နေ့လယ်2နာရီမိနစ်50အချိန်မှာအင်မတီပြူစောတီကျေးရွာမှာကန်ထောင့်ရဲစခန်းကိုလက်နက်ခဲယမ်းများပို့ဆောင်ပြီးပြန်လည်ထွက်ခွာလာတဲ့စစ်ကောင်စီစစ်ကြောင်းကိုဂျားပြဲတိုက်ခိုက်ခဲ့တာလို့ဆိုပါတယ်တိုက်ပွဲအတွင်းအင်အား60ခန့်ပါတဲ့စစ်ကောင်စီနဲ့ပြူစောတီပူပေါင်းစစ်ကြောင်းမှ3ဦးကတိဆုံးခဲ့ပြီးတော့ထိခိုက်ဒဏ်ရာရခဲ့တာတွေလည်းရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်စက်တင်ဘာလ28ရက်နေ့ကလည်းအင်မတီပြူရွာကိုစစ်ကောင်စီတပ်ကဝိုင်းထွေးလေရင်ဖြင့်ရိတ်ခါနဲ့ခဲယမ်းများကိုလေထီးဖြင့်ချပေးခဲ့ပြီးတော့စက်တင်ဘာလ29ရက်နေ့မှာကန်ထောင့်ရဲစခန်းကိုလာရောက်ပို့ဆောင်ကြတာဖြစ်ပါတယ်။အဆိုပါတိုက်ခိုက်မှုကို ABSDF အမှတ်3စစ်ကြောင်းအမှတ်14တပ်ရင်း NUG MOD ပြူဟာစစ်ကြောင်းပုံတောင်တိုက်ကား PDF Eagle 1 PDF 2ကပူးပေါင်းဆောင်ရွက်ခဲ့တာလို့သိရပါတယ်ခင်ဗျာ။ဆလဘီလေခီကုံမြို့အနီးဆွေတော်ကုန်းတပ်စခန်းတိုက်ပွဲဖြစ်ပွားတဲ့တဲ့ရင်းကိုတင်ပြပေးပါမယ်။စတေမလာ30ရင်းနေမနက်ပိုင်းမှာမြောက်ရီမြို့တောင်ဘက်လေခီကုံမြို့အနီးမှာရှိတဲ့စစ်ကောင်စီရဲ့ဆွေတော်ကုန်းအမြောက်တပ်ကုန်းမှာတိုက်ပွဲပြင်းထန်နေတယ်လို့သိရပါတယ်။စက်တင်ဘာလ29ရက်နေ့မှာတိုက်ပွဲပြန်လည်စတင်ခဲ့ပြီးတော့လေရင်နဲ့ဘုံကျဲခဲကစစ်ကောင်စီရဲ့ဆွေတော်ကုန်းအား Cobra စစ်ကြောင်းပူးပေါင်းတပ်များကပိတ်ဆို့တိုက်ခိုက်နေတာလို့ကရင်စစ်ရေးသတင်းရင်းမြစ်တွေထံကနေသိရပါတယ်။စက်တင်ဘာလ29ရက်နေ့တိုက်ပွဲအတွင်း
ဆွေတော်ကုန်းမှာရှိတဲ့စစ်ကောင်စီရဲ့လက်နက်တိုက်ပုံကြရောက်ပောက်ကွဲခဲ့ပြီးတော့မိလောင်မှုဖြစ်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်ရဲ့အောင်စီရစစ်ကြောင်းကိုတိုက်ခိုက်နေတဲ့ကော့ဘရာစစ်ကြောင်းအားလက်နက်ကြီးပစ်ကူများဖြင့်ပစ်ခတ်ပြီးနေတဲ့ဆွေတော်ကုန်းအမြောက်တပ်ကကော့ဘရာစစ်ကြောင်းပူးပေါင်းတပ်များကလွန်ခဲ့တဲ့ရက်ပိုင်းအတွင်းဝန်းရံပိတ်ဆို့ထားခြင်းဖြစ်ပြီးတော့ဩဂုတ်လ29ရက်နေ့ကစတင်တိုက်ပွဲပြင်းထန်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ဆလဘီစစ်ကောင်စီတပ်သားတအူလွိုက်ကော LPDF ထံလက်နက်နဲ့အလင်းဝင်တဲ့သတင်းကိုတင်ပြပေးပါမယ်။လွိုက်ကော်မျိုးနယ်ဒေသခံပြည်သူ့ကာကွယ်ရေးတပ်လွိုက်ကော Local PDF ထံကိုစစ်ကောင်စီတပ်သားတအူစက်တင်ဘာလ29ရက်နေ့ကလက်နက်နဲ့တကွာအလင်းဝင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။စစ်ကောင်စီရဲ့အထမတပ်သားတစ်စုဆောင်ခြင်းခံခဲ့ရတဲ့တပ်သားအေဂျင့်အောင်ပါစာ139214ဟာ MA11 သနက်တလဲကြီပေါက်3ပေါက်ကြီ249တောင်းလက်ပြပုံးတလုံးနဲ့14 mile တလုံးတို့ကိုယူဆောင်လာခဲ့ပြီးတော့လမ်းရောက်ပူးပေါင်းခဲ့တာလို့ဆိုပါတယ်အလားတူစက်တင်ဘာလ23ရက်နေ့ကလည်းညချေရဲစခန်းမှာရဲတပ်သားတအူ G3 သနက်တလဲကြီ198တောင်းကြီပေါက်2ခုနဲ့လက်ပြပုံးတလုံးတို့ကိုယူဆောင်လာပြီးတော့အလင်းဝင်ရောက်လာခဲ့တယ်လို့ညချေကျွန်းချောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာဆလဘီအကြမ်းဖက်စစ်အုပ်စုကနိုင်ငံတဝန်းလေးချောင်းဖြစ်ပစ်ခတ်တိုက်ခိုက်မှုများအရှိန်နဲ့ဆက်လက်လှုပ်ဆောင်လျက်ရှိတဲ့တဲ့င်းကိုတင်ပြပေးပါမယ်။အကြမ်းဖက်စစ်အုပ်စုကလက်နက်ကင်တော်လန်နေတဲ့ဒိုင်းသားတပ်ဖွဲ့များနဲ့ပြည်သူ့ကာကွယ်ရေးတပ် PDF များအားလက်နက်ကင်လမ်းစဉ်ကိုဆွန့်လွတ်ပြီးတော့နိုင်ငံရေးနည်းလမ်းဖြင့်ဖြေရှင်းရန်စက်တင်ဘာလ26ရက်နေ့ကထုတ်ပြန်ခဲ့ပေမယ့်လေ၎င်းတို့ကိုယ်တိုင်ကမူနိုင်ငံတဝန်းလေးချောင်းဖြစ်ပစ်ခတ်တိုက်ခိုက်မှုများဆက်လက်လှုပ်ဆောင်လျက်ရှိတယ်လို့ဆရာနာသိမ့်ပြီးတဲ့နောက်လက်တလောဖြစ်ပေါ်လျက်ရှိတဲ့အခြေအနေများနဲ့ပတ်သက်ပြီး AAPP ကစက်တင်ဘာလ30ရက်နေ့မှာဖော်ပြထားပါတယ်စက်တင်ဘာလ26ရက်နေ့မနက်ပိုင်းမှာရခိုင်ပြည်နယ်တန်တွဲမြို့ကို၎င်းစက်တင်ဘာလ29ရက်နေ့မှာရှမ်းပြည်နယ်လားရှိုးမြို့ကို၎င်းစက်တင်ဘာလ28ရက်နေ့မှာစကိုင်းတိုင်းကမ်ဘလူးမြို့နယ်ကို၎င်းလေးချောင်းဖြစ်ပုံကျဲတိုက်ခိုက်ခဲ့တာကြောင့်အရသာပြည်သူဦးရေ20ကျော်ထိခိုက်သေးဆုံးခဲ့တဲ့အပြင်ဒဏ်ရာရရှိသူများစွာရှိခဲ့ပါတယ်ဒါပြင်စစ်အုပ်စုရဲ့လေချောင်းလက်နက်ကြီးတို့ဖြင့်ပစ်ခတ်တိုက်ခိုက်မှုများကြောင့်စက်တင်ဘာလအတွင်းမှာမန္တလေးတိုင်းငဇုံမြို့နယ်နဲ့မတရားမြို့နယ်တို့မှာ၎င်းရှမ်းပြည်နယ်တီဘောမြို့နယ်တို့မှာ၎င်းမိသားစု3စုထက်မနည်းအစုလိုက်အပြုံလိုက်တိုက်ဆုံမှုများဖြစ်ပေါ်ခဲ့ကြောင်းသိရပါတယ်ခင်ဗျာအခုတင်ပြခဲ့တဲ့စီးရီးသတင်းတွေကိုတော့ Radio NUG သတင်းတောက်မင်းတီဟန်မင်းစစ်သွေးနဲ့ခေါင်းရှဲတို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ